တရေအမားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကနေလစဉ်တက်ဆက်ပေးနေကြဖြစ်တယ်။ပြီးခဲ့တဲ့ဇွန်လအတွင်းဘလို့တရေအမားတွေပြန့်နှံ့ခဲ့လဲဆိုတာကိုတက်ဆက်ပေးသွားမှာပါ။ဇွန်လမှာတော့တိုက်ပွဲတရေအမားတွေအထူးသဖြင့်ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတရေတွေနဲ့ဆက်ဆက်ပြီးဖြန့်ဝေတဲ့တရေအမားတွေ၊တိုင်းဒေသနဲ့ကိုင်ကောင်းဆောင်အချို့နဲ့တက်ဆိုင်တဲ့တရေအမားတွေ၊ဘာသာရေးနဲ့နွယ်တဲ့တရေအမားတွေနဲ့အတူအခြားသောတရေအမားတွေလည်းပြန့်နှံ့ခဲ့ပါတယ်။မြန်မာပြည်သူတွေဖို့တိုက်ပွဲတရေတွေကနေတိုင်းလိုလိုကြားနေမြင်နေသိနေရတဲ့တရေအကြောင်းအရာပဲဖြစ်ပါတယ်။ထိတွေ့တိုက်ပွဲတွေနဲ့အတူဒါနဲ့သက်ဆိုင်တဲ့တရင်အမှားတွေလည်းရောနှောပြန့်နှံ့လေးရှိပါတယ်။မြစီမကဖော်ထုတ်စစ်ဆေးခဲ့တဲ့တိုက်ပွဲနဲ့ပတ်သက်တဲ့တရင်အမှားတွေကတော့ကချင်ပြည်နယ်ကဖျားကျော်ဘုံချဲခံရတဲ့ဖြစ်စဉ်မှာအဲ့ဒီဖျားကျော်ကို KIA ရဲ့စစ်ကန်းဌာနချုပ်လို့ပြောဆိုထားတဲ့တရင်အမှားစိတ်မာတင်ကျုံးကို AA ကပြစ်ခတ်ခဲ့ရလို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ပြောတယ်ဆိုတဲ့တရင်အမှားတန်တဲ့တိုက်ပွဲနဲ့ပတ်သက်တဲ့ပုံအမှားစတော်တွေပါဝင်ပါတယ်။ဒါအပြင်ရခိုင်ရေးနဲ့ပတ်သက်ပြီးလူမျိုးရေးပဋိပက္ခဖြစ်စေနိုင်တဲ့တရင်အမှားတစ်ခုဖြစ်တဲ့ပြိုင်ပြည်ရွာကရွာကန်တွေကိုစစ်ကောင်စီကတပ်ဖြတ်တဲ့ဖြစ်စဉ်မှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကလိန်လေပြောဆိုတဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။ဘာသာရေးနဲ့နယ်ပြည်ပြည်နယ်သတင်းအမှားတွေမှာတော့စစ်ကောင်စီတပ်ကရွှေချင်းကိုင်းနဲ့ပဲခူးမြို့ဝင်းနေမိတိုင်ုံစတင်ကြောင်းလိုက်ကဆရာတော်ကြီးတစ်ပါးဖြစ်တဲ့အရှင်ဗဒ္ဒနာမူနေနာပြည်ဝင်သားကိုမန္တလေးမှာတနက်နဲ့ပြစ်ခတ်တပ်ဖြတ်တဲ့ဖြစ်စဉ်မှာဒီဖြစ်စဉ်မှာစစ်ကောင်စီတပ်လက်အောက်ခံသတင်းဌာနတွေအပြင်ထောက်ခံသူတွေကပါဆရာတော်ကို PDF တွေကပြစ်ခတ်ခဲ့တယ်လို့သတင်းမှားတွေနဲ့လိမ့်လေဖော်ပြခဲ့ကြပါတယ်။ချက်လက်တွေကညင်မရတဲ့အဆုံးမှာတော့ဇွန်22ရက်နေ့မှာစစ်ကောင်စီတပ်လက်အောက်ခံသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကဆရာတော်စီးနင်းသွားတဲ့ကားကိုစစ်ကောင်စီတပ်တွေကပြစ်ခတ်ခဲ့တယ်လို့ဝန်ခံပြောကြားခဲ့ပါတယ်။ဒါအပြင် TNL အဖွဲ့ခေါင်းဆောင်တွေနေပြည်တော်ကိုလှုပ်ဝက်စွာတွားရောက်ခဲ့တယ်လို့ဖြန့်ဝေခဲ့တဲ့သတင်းမှားအပြင်မြန်မာနိုင်ငံမှာအမျိုးသမီးတွေမလုံခြုံရတာဟာ PDF နဲ့ NGO ကြောင့်ဆိုတဲ့သတင်းမှားလည်းပြန့်နှံ့ခဲ့ပါတယ်။အချုပ်အဖြစ်သုံးသပ်ရမယ်ဆိုရင်ဇွန်လအတွင်းမှာစစ်ကောင်စီတပ်ကသူတို့ကိုယ်တိုင်ကျူးလွန်ခဲ့တဲ့ဖြစ်စဉ်တစ်ခုမှာမျက်မြင်သက်သေတွေကမရှိခဲ့ရင်စစ်ကောင်စီရဲ့ဝါဒပြန်မှိုင်းနေတဲ့မှာသတင်းအမှန်ဟာတင်မြုပ်နေမှာအသေးချာပါပဲ။ဖြစ်စဉ်တစ်ခုစလုံးဟာထိလွယ်ရှလွယ်တဲ့လူမျိုးရင်းနဲ့ဘာသာရေးတွေဖြစ်နေပြီးဝါဒပြန်သတင်းမှားတွေမအောင်မြင်ခဲ့တဲ့နောက်မှာတော့စစ်ကောင်စီတပ်ရဲ့စိတ်ရဆမှုကျူးလွန်တာတွေကိုဖုံးကွယ်ဖို့အကြံဟာတဲတဲ့ရည်သွင်းဖြစ်ခဲ့ရပါတယ်။တိုက်ပွဲတွေကလည်းမြန်မာပြည်အနှံ့ဆက်လက်ဖြစ်ပွားနေစေဖြစ်တာမို့ပြည်သူတွေအနေနဲ့တိုက်ပွဲတန်တွေနားဆွင့်ထားဖို့လိုပြီးလိုအပ်ရင်ကြိုတင်ပြင်ဆင်ပြီးရှောင်ရှားဖို့လိုအပ်တယ်လို့လောလောဘီအမိကိုကင်းတဲ့သတင်းဌာနတွေကသတင်းတွေကိုနားထောင်ဖတ်ရှုဖို့လိုအပ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဇွန်လအတွင်းပြန့်နှံ့ခဲ့တဲ့သတင်းမှားတွေနဲ့ပတ်သက်ပြီးသုံးသပ်ဆွေးနွေးတင်ပြခဲ့တာပဲဖြစ်ပါတယ်။သတင်းဖတ်ရှုသူတွေအနေနဲ့သတင်းတူးလို့တန်ပြရှိရင်ဖြစ်ဖြစ်သတင်းတူးကိုတွေ့ခဲ့ရင်ဖြစ်ဖြစ်မစ္စမကိုအချက်လက်စစ်ဆေးဖို့အတွက်ပေးပို့လို့ရပါတယ်။ပေးပို့မှဆိုရင်တော့ t.ly/ajfpz ဆိုတဲ့ link ကိုရိုက်ထည့်ပြီးသတင်းလေးနဲ့တကွစစ်ဆေးစီခြင်းနဲ့အကြောင်းအရာကိုဖြည့်စွက်ပေးပို့နိုင်ပါတယ်။ဘလော့ဂ်မီဒီယာကိုဆက်လက်ရည်တည်နိုင်ဖို့ပရိသတ်တွေရဲ့ထောက်ပံ့ပေးမှုဟာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာ Member ဝင်ခြင်းနဲ့ကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါရစေ။